Okay အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့လူလူ M2 ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ WOC craft ကျွန်တော်တို့ EP2 ပေါ့နော်ကျွန်တော်တို့အဲ့ဒါလေးဒီလောက်မှဖြစ်ပါတယ်ကျွန်တော်လောလောဆယ်တော့အသားကိန်းတာလေးလောက်လိုက်ပြီဘာလို့ဆိုကျွန်တော်ဘိုင်ရန်စားနေပါပြီကျွန်တော်တည်တော့မယ် Okay ကျွန်တော်ပြီးလို့ရှင်တော့ကျွန်တော်စပွန်ဝိုင်းဆိုင်ပေါ့နော်ကျွန်တော်ဘာဖြစ်လို့ဆိုတော့မိုင်းတူးကျင်နေပြီပေါ့နော်ကျွန်တော် stone pick ရနေမလား Okay ကျွန်တော် EP1 တော့ကျွန်တော် mission 3ခုချခဲ့တယ်အဲ့ဒါပါလဲဆိုတော့နေကြအိမ်ရှာမယ်တုံးမွေးရှာမယ်ပြီးရင်အစာရှာမယ်ပေါ့နော်ဒီနေ့တော့ကျွန်တော် mission ကတော့ကျွန်တော်မိုင်းတူးမှာဖြစ်ပါတယ်မိုင်းတူးအဓိကတော့ iron ပေါ့နော် iron အဆင်ပြေပါတယ် iron တွေ့ပြီဟိုမှာရှိOkay ဆင်းအောင်ပိတ်ဒုက္ခပဲကျွန်တော်ဒီဘက်သွားမယ်ဘာတော့မှလည်းမရှိဘူးကျွန်တော်ဆက်သွားမယ်ဒီဘက်ထောင်းနေကြောရင်ကြည့်မယ်ဗျာဟောတော့ဟိုမှာကျွန်တော်တွေ့ရဗျာအဲ့တော့သွားမယ်အိုင်ရောနေတဲ့နေတော့လေးငါဒါပဲလားအိုင်ရောငါတော့နဲ့ what the fuck အောက်ကြလည်းငါမစင်းရဘူးဒုက္ခဘလို့ရလဲကွာစောက်ရည်တယ်โอเคကျွန်တော်အပေါ်ကျနေမယ်ပေါ့နော်ဒီထဲမှာအိုင်ရောရှိတာမသိဘူးโอเคwait အတန်ချတယ်နော်zombie no ဒီကောင်လေးကချလို့မရှိဘူးဆိုတော့စင်ပြေဒီဘက်နဲ့ချရတာဆိုတော့ဒီတိုင်းပဲဘာမှလည်းမရှိသေးဘူးပြီးတော့ဒီဘက်နဲ့ချလို့ရှိရင်အချိန်ကုန်တယ်ပြေးလိုက်လာရင်တော့လုံးဝသားပြီမီးလောင်သွားပြီဒုက္ခပဲသွားပြီမီးလောင်လို့ရှိရင်အဲ့ကောင်တွေကမီးလောင်လာတဲ့တိုက်ခိုက်လို့ရှိရင်ငါတို့ကလက်လောင်လိုက်မယ်အဆင်ပြေဘူးကျွန်တော်မီရှင်မှာတော့ iron 9တော့ပဲပြည့်တည်တယ်ဆိုတော့တော်တော်လေးတော့လူတွေပါတယ်ကျွန်တော်အရင်ကပြန်မထွက်ချင်ကျွန်တော်မွေရင်တော့ဘောနော်အဲ့တော့ကျွန်တော်အိမ်တော့လည်းအဆင်ပြေအောင်ပဲဗျာအဲ့တော့ပေါ့နော်ကျွန်တော်အိမ်ပြန်မယ်ညငါအိမ်ပြန်လာတော့မေးဒုက္ခဒီပါလားမသိဘူးဖိုင်ရလဲစားအဲ့တော့ဖြစ်9တုံးပဲရတယ်ကွာမရှင်နေနဲ့ဒုက္ခပဲโอเคကျွန်တော်တို့နောက်တော့ကျွန်တော်ရဲ့အိမ်ကိုကျွန်တော်ထပ်ချဲပါတယ်ပြီးတော့ကျွန်တော်အိမ်မောင်မင်းတို့ပြီးတော့ကျွန်တော်ခိုးတွတ်တူဖို့လုပ်ပါတယ်ပေါ့နော်ခိုး yep that is ခိုးဒါပေမဲ့ငါဟိုမှာတွေ့တော့ခိုးကတော့မတွေ့ဘူးโอเคကျွန်တော်ဒီဗီဒီယိုတွေကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ကြည့်ရှုပေးကြတဲ့လူတွေအားလုံးကိုပဲကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာအဲ့တော့တတား